ကျွန်တော်တို့အစီအစဉ်လေးရာကျွန်တော်တို့ပြည်သာပေါ်တော်ဆရာတော်ပြားတာတွေငါးပါးဒီတာတောက်ခံရန်ဖြစ်ပါတယ်သူဖြစ်ပါ၍ဆရာတော်ဓမ္မငါးပါးဒီတာခြံယူဆောက်တည်ရန်အတွက်ဩဃာတာကတော်ကျူပြေညီညာဖျားဖျားရွတ်စုပူဇော်ကြောကြပါသို့တသနာစီတော်မြို့တော်ပေါ်တော်ခင်ဗျာ Tangandaranangisami, Tangandaranangisami, Tangandaranangisami.
Show.
y me la da. Di mana lu ke batu lata udah sama jaya si dunia titi terjalo kasilo ubata. ဒီကနေ့ညဟောကြားပူဇော်ပေးရမှာကသူတော်ကောင်းတို့မှန်ပါဗျာစွဲပြီလေငါဆိုတဲ့အတ္တဆွဲမာနဆွဲအံအဆွဲတွေကိုဖြုတ်မှာပါလေမိမိတို့အကျိုးရှိမယ်ပါလားသူတော်ကောင်းတို့မှန်ပါဗျာဒီအဆွဲတွေရှင်တွေကများကာလပတ်လုံးမိမိတို့မှာပြိတ္တာကြီးဆွဲမဲ့ပြုစလို့ရှိရင်ငါတို့တို့ဤတန်တရာမှမလောက်ရောက်နိုင်ဘူးဒါကြောင့်တန်တရာလောက်ရောက်ခြင်းတယ်ဆိုလို့ရှိရင်အစွဲကိုမပြောက်ပြောက်အောင်ဖြုတ်ပေးရ
Elaja alondo tapi dekari ne dinginnya siaran hoja muzorong kevi teya ami pele daga pati apa le? Soai rumah jauh jauh om jauh tiba lu edu mac. Elaja di dia dalam hoja menaja dekima. Siaran roh teya penting ke dong di tahu terdah tapi nyunya soalnya lu. Jadi tu dengan istiqomah usah caya awal le awal diuji ayam itu. Arya dalur enam beri malu ego gue si kaya mulanya swabia. Dalam ayah kini nak pemirian yang tidak mulanya swabia. Lola di lula cek lula ada dah asal mana mulanya swabia. Nama nama miyo dunia nolak semoga singgung rolek dahinya swabia. Ini nanti sahwe zina. Ina noda bodo biayi home di sana gurapio suya balu raja. Panina yeni yengu tiaga yosi raja lo. Alam alam dari jaga jaga matau gurau di. Kukita kosong dia cama sinai. Chanda kina si jago dera hona muka meneri jawa lingo. Nibaya sampai bau ya bau andre bau tadi mai bau yoga bau biaya bau malongi nengja waligo. Nidala sao saya saya jengko isi ya jemala kewija kono dodo muka berarti ya waligo. Odu nibaga sa so ya engkau ya toga puse biara dua malene. Kewija kono dodo muka berarti ya waligo meri. Aduh ya ni rasa, negara yang di bawah dia. Saya cuman jangan umama, jangan bawa siapa muka masih gombati. Nampak dia si kopi dah nak. Siapa doye jitu dah nada, kalau nada tu nanti jangan muka di siapa doye api. Siapa ini baik dari nombi anja mahoja puzonige yang apri dari pedu cizu balik, ini baik cizu tiari be siapa le teman nak lepas mati tiari hokwe ya tiari jokwe ya kami baik cizu be, tegak sama kiri lepe tegak sama kiri zona cakwe puzonwe ya lah pedu cizu balik, ini baik cizu ada jalan siapa le apri go bepai si, dia ini baik pedu tangsure kataline. Tiada masak yang boleh caya aw. Madam ini nak boleh dah diri dah dama diri nak. Zaga gada gada wana tu nak diri dah madam. Madam ini nak miba Yesus ni moga Yesus kami Allah seboy. Enggak ada nurai dalih boy gula mana nanti mina di anak bodi tajam. Oh, lain bangga deh, kalau dia bawa mereka berbentuk lain. Ia mana benda masanya yang satu bawa pada dunia sini. Pemulai, kalau dia jadi dalam mana aplikasi nado. Zalaga dalam mana masanya tahu. Pada dalam masanya wajah kita lalu caya membawa. Tidak kau sedih. Walas aku masih dalam ye boleh beauty, sama dengan aku semua macam piao piao pun masuk hati ada mangga di dalam aku, tu nado beberapa tu luar jaya yo ye ye bukan kasih kau, tiada ni layu kau, naiu nai japa si kong tadi. Ini, kalau tidak biar tiaru, tiaru makasih ya. Ini apa lembangnya kasuati tiar jamalu, najapu kuzapu yabi. Memilu langsung dan tiaru di malai thay biar tiar jamalu go najapu zocaya kono. Pada selesai berjari. Loka dia, bama tinye mpregay, tinye dela, matinye bu cicik tangcik,
ကျက်ချင်းတန်ကျက်နေတဲ့အလောကကြီးသူတော်ကားကိုဣရိယာမောလေးပါလောလောနာနာရောက်မယ်ဆိုတော့ရှင်းရင်ဆရာတော်ကပြန်မဟောဒီနေ့တခါတလေမှတွေကလည်းပဲဒီလောက်ထောင်တဲ့နေရာလေးမှာဣရိယာမောလေးပါမြတ်တာစွာချက်အနာကတရားလို့နာလည်းရတယ်တရားအတိကိုလောရမလားခန္ဓာတွင်လောရမလားခန္ဓာတွင်လောရမလားဒီကနေ့ညနောင်းမျိုးသဗ္ဗံပလာဆိုရယ် ဒီကနေ့ဓမ္မဒါနကုသိုလ်ဓမ္မသဝနာကုသိုလ်ဓမ္မတည်နာကုသိုလ်ဓမ္မပူဇာကုသိုလ်ကောင်းမှုတွေပြုလုပ်ပါတယ်ပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေပြိတ္တာရိုက်ပိုင်ရဲ့ဘဂဗ္ဗဖြစ်ပါစေလို့ရည်ရွယ်ချက်နဲ့အလောက်ကနေတရားပွဲကြီးတပွဲမောက်ပါလာသူတော်ကားတို့အဲ့ဒါတရားပွဲကြီးတပွဲမှာသူတော်ကားတို့တရားဓမ္မကိုနာကြားဖို့ရန်အတွက်လောင်းဝစကားတန်တွေပထဖိနေပရိသတ်ကြီးလောင်းချောင်တဲ့န
ိကိုပတ်ပြီးတော့ဝါစီပတ်ပြီးတော့နားကတရားကိုကြားစီရမယ်ဟုတ်လားနားလေးရတဲ့တရားပြေကိုလောက်ရမှာလားခန္ဓာတွင်းလောက်ရမှာလားခန္ဓာတွင်းကိုလောက်ရအောင်ပြိတ္တရေမိမိတို့လောက်လာတဲ့နေရာအိယာပေါ်မြတ်တဆက်နေရာလေးတွေမှာဖိပေးပြီးတော့အလုံးတော်တပိတ္တကာတွင်ဆရာတော်တို့အလုံးတော်တပိတ္တကာတွင်ဇာတိကစတဲ့လူတွေကြီးပဲလို့မှတ်နော်ဘယ်ကစားတဲ့လူတွေလဲဇာတိကစားတဲ့အလူတွေဖြစ်နေဒီအတွက်ကြောင့်ဇာတိစပြီဆိုတာနဲ့တခြားလားအိုနာတိပေါ်ရတာလားအိုနာတိပေါ်ခဲ့ရပါလဲဆိုလို့ရှိရင်ပိဏံတုတ်တော်မှာဇာတိကမမေဇာတိနာတိတတိပိဏံပိစဝေကိကဗံဇာတိအိုရမဲ့သဘောရှိပါလေလောကကြီးရလောကထဲမှာဇာတိကစပြီဆိုတာနဲ့တခြားလားခံတာရတာလားဘာသာရတော့သစ္စာဘွဲတော့ဒုက္ခသစ္စာပါသစ္စာပါလေအဲ့ဒီဒုက္ခသစ္စာကြီးကိုတခြားသူပေးလို့ရတာလားကိုလောက်လို့ရတာလားကိုလောက်ရပါဘူး။ဒါကြောင့်ကိုပြုတဲ့အကံဆိုရင်တခြားသူခံရမှာလားကိုသာခံရမှာလားအဲ့ဒါကြောင့်မိတ္တကြီးကိုသာခံဖို့ရဲ့အတွက်မိမိတို့အဖက်ကတခြားလားတရားရှိရမှာလားအဲ့ဒါကြောင့်ပြိတ္တာကြီးဇာတိပုံရမယ်ဆိုတော့သူဇာတိရသာပြီဆိုတာပြိတ္တာကြီးအိုမြေမာမွေးဥသွေးပါလာအိုရဆမြဲအိုမြဲဓမ္မတာမာတိလဲအိုမြဲအိုရမာအိုမာလာမအိုမာလာအိုမာလာအဲ့ဒါကြောင့်ပြိတ္တာကြီးငါမအိုချိန်တော့ဘူးလို့အနောက်ကတစားစားပြောပြမယ်ရပါမလားရပါပါဘုရားသံဃာကသူသွားပြီကအကျုပ်နာမီကထိုင်ခါပြီကကဲကျေကဖွင့်အဲ့ဒါကြောင့်ပြိတ္တရင်ငါသွားကျူဆံမြူရှိလာပြီဆိုလို့ရှိရင်ငါဒီအလောက်ရလောက်ကြကုသိုလ်ကောင်းမှုကိုကျူဆံရမယ်။အိုတဲ့နေရာရှိရင်ပြိတ္တရင်မအိုတဲ့နေရာလည်းရှိတယ်။မရှိဘူးလား။ရှိပါရဲ့။မအိုတဲ့နေရာကဘာမှလဲဆိုရင်မြတ်ဗုဒ္ဓဘုရားရဲ့သာသနာတော်ဘဲမှာရေကန်ကြီးသုံးကန်ရှိတယ်။ရေကန်ဤဘဏကန်ဒါနာယေကံသီလယေကံဘဝနာယေကံအဒီကဤကမှာပြိတ္တများတို့ဒီကိုလိုက်မဲ့ချိုးလိုက်မဲ့တောက်လိုက်မဲ့ဆိုလို့ရှိရင်တကြလားဥပေးမှာလုံးမှာလားဥပေးမှာပါဗျာဥပေးမှာလုံးမယ်နောက်ပြီးတော့ဗျာတိဓမ္မောမီးတဲ့ဗျာတိနာယကြီးဓမ္မစီတဲ့အမိကျင်ဗျာတိနာယကြီးဘောကနာတိတတိမလို့ပြန်နေတော့ဝါမလို့ဆန်နေတော့ဝါမေကကြောင့်မဆူမဘယနာပဒကိုအမျိုးမျိုးတတ်တော်လည်းမလို့ပြောနိုင်တာဣရိသာမေကနေယျကြီးဘာပကမလာတတ်တာပိစာဝတိကံပါဆင်ခြင်ပြီလေပါခန္ဓာရတဲ့ပုဂ္ဂိုလ်ကနာမလားမနာမလားအဲ့ဒါကြာသူတော်ကောင်းကိုလိုက်ဆုံးမယ်နာမျိုးမမွေးနာသွေးပါလားနာယသမြဲနာမြဲဓမ္မတာလာပြီလေနာမြဲနာရမှာလာပြီလေနာမြဲနာရမှာမနာချင်တော့ဘူးလို့အနောက်ကကစားစားပြောပေမဲ့ရနိုင်တာမလားမရပါဘူးခန္ဓာမှရင်နာမလားမနာမလားနာပါပါဗျာအဲ့ဒါကြောင့်ပြိတ္တရင်ငါတို့နာမျိုးမှမွေးတော့နာချင်းဆိုတာပေါ်လာတယ်အဲ့ဒါကြောင့်နာချင်းရှိရင်မနာချင်းလည်းရှိလိမ့်မယ်ဆိုတဲ့ဆန္ဒရှိဖို့မလိုဘူးလားမှန်ပါဗျာ
မနာတဲ့နေရာကဘာမှလဲဆိုရင်မြတ်စွာဘုရားရဲ့တဏှာမှာရေကန်ကြီး၃ညာနဲ့ဒါနသီလပမာဏဆိုတဲ့ရေကန်ကြီး၃ညာမှာအလုံးစုံတပြည့်တကားတွေကုနေကြပြီကျုံးနေကြပြီအသောနေကြပြီလို့အဲ့ဒါလို့မှတ်ပါနော်အနာမီလာမရဏဓမ္မောမေမရဏနာတိတောတိပိဏပိသဝေတိတ္တမရဏသိခြင်းတဝကောနာတိတောတိမလောင်းပြောင်းနိုင်လားဝါမလောစာနိုင်သောဝါပတ္တကြဘေစီဝဘယနာပရကောအမျိုးမျိုးတသောလည်းမလောပြောင်းနိုင်သောဣတိသောဘိနနိယနိဗ္ဗာန်ဘဂမလာတတ္တပိသဝေတိတ္တမဆိုင်ခြင်းပြီးနေရမယ်ခန္ဓာမိုင်သိမလားမသိမလားသိပါပါဗျာအဲ့ဒါကြောင့်ပရိသတ်ရဲ့ပြင်မျိုးမှမွေးတဲ့လူတွေဗမာမွေးတဲ့လူတွေအဲ့ဒါကြောင့်လိုက်ဆိုမယ်အသိမျိုးမှမွေးသိသေးပါလားသိမြဲဓမ္မတာသိရသိမြဲဓမ္မတာငါသိလဲသိမြဲသိရမှာငါသိလဲသိမြဲသိရမှာအဲ့ဒါကြောင့်ပြိဿရေငါဒီမသိချင်းတော်ဘူးလို့သင်မင်းကြီးကိုလည်းငွေတရားယူပါငွေတသိန်းယူပါလို့လဲဆောင်ရထုံးမဆိုရင်ကိုပြိဿရေရနိုင်ကြမလားမရပါဘူးဗျာအဲ့ဒါကြောင့်ခန္ဓာမယင်သိမလားမသိမလားသိပါဗျာသိမယ်ဆိုတော့ပြိဿရေမြတ်စွာဘုရားတော်မှာကြည့်ပါလေကျော်လို့ရှိရင်တန်တရာနဲ့မှတခြားလားတန်တရာလားတန်တရာပါဗျာဘီဟာစေဘောင်းကောင်းတဲ့လူနဲ့မြန်မာဘာတဝနာနာလောကနာတောကိလေသာတော့ဆောင်ခွာ၍မလောက်ကင်းနိုင်ပါဒလားနော်လောက်ကင်းတဲ့တရားတွေလားမလောက်ကင်းတဲ့တရားတွေလားမလောက်ကင်းတဲ့တရားတွေပါအာသင်္ကေယသောလောကထောထာသပင်ယုံမြတ်စွာဘုရားဟောတော်မှာဇာတိပရိသန္ဓေဩခြင်းမကဲစရဏာခြင်းမကဲမာရဏသေးခြင်းမကင်းမှုရဲ့နော်လောကိနဲ့တရားလားမလောကိနဲ့တရားလားလောကိနဲ့တရားပါဘုရား။အောတိလတိလားတဲ့အလိုက်စာဆုံးတရားလားလိုက်စာလားခန္ဓာကိုယ်ပယုပယမြလက်ပမသေယာရှာမိခန္ဓာမယသိမလားမသိမလားသိပါပါဘုရား။အောလိုက်စာဒုက္ခနတ္တဆိုတဲ့တရားဟောမှာတော့ရှောင်းပခွာ၍မလောက်ကင်းနေပါသလားနော်ရှောင်းလို့ရရဲ့လားမရပါဘူးခင်ဗျာ။ဩတိလဲတိပါလေအလိုက်စာဆုံးခန္ဓာကိုပယုပယတဲ့တိမေဆွဲ၍ဘသူကဆွဲပါလေတိမေဆွဲ၍ဩတစမြင်ကြီးကိုတော့လူသူမနေတဲ့အဝေးကြီးကိုပို့ရတော့မယ်အလေးအလေးအနောက်ကနှက်နေတဲ့လိုသိချပါနော်သူတေကောင်းပြင်းလဲလောင်ထားပါလူသိရင်ဘာနဲ့လောင်ထားလဲအပြင်းနဲ့လောင်ထားပြက်တာဆောင်းလူပေါင်းကြီးတွေနဲ့အပေါ်ရတော့မယ်အလဲအစီကြီးရဟုတ်တယ်မလားပြလိုက်ပါပါအဲ့ဒါကြောင့်ခန္ဓာမှန်သိမလားမသိမလားသိပါပါဗျာအဲ့ဒါကြောင့်သိမဥခိမသိတာရပါဥအောင်လေအညာဟောစူးစားရမယ်ဒီတော့ကောင်းလို့တခြားလားအညာလားအညာဥအောင်စူးစားရမယ်အဲ့ဒါတော့ဆရာတော်ဟောလိုက်တဲ့တရားကိုပြိဿရေသူတော်ကားတို့မှတ်မိလွယ်အောင်မှတ်ကြနားလည်နိုင်အောင်ပြိဿရေနားလည်ကြဟုတ်တယ်မဟုတ်လားဟောလိုက်တဲ့တရားတချို့ကတရားပွဲလာပြီဆိုလို့ရှိရင်တရားလာရင်ပဲမှတ်မိအပြင်ကိုလောက်ပြီဆိုလို့ရှိရင်ပြိဿရေရှောတာဟုတ်တယ်မဟုတ်လားပြောမယ်ဆိုတော့ဆရာတော်တော်လူနာနဲ့လည်းပြောမယ်ပြာဝီသားဝါမှာမိမကြီးတယောက်ဦးဘောက်စောတဲ့ဖမတူရဲ့ပြာဝီသားဝါပြောပြောဖဲဝါပြာဝီသားဝါမှာမိမကြီးရောဦးဘောက်စောတဲ့အဲ့သူလောကပြောမယ်ဆိုတော့အသိအချင်း
Pasemui, Sopioli, Mima, Mimogi, Ubole Kalemaso, at the color Ubotaso, that's all. Pongi Aroa, Uboki Lapina, Dana Villa, Bana Abasana, we are with Padigana, Padano, more than Adamada, when Adamadi, and Adibi, Sukama, Wadina, Kutu, come up, but that they are Saiba, Hoi. She is a Catalita, Mabia, Mabia, to see them, Mabia, Nala, Mabia, Hollabia, Mabia, Vida, Masipia, Hodia, Alan, Malabia, to kill the Joshua. They are we, Mabia, at the late. They are we, Sua, Ubo, twice Uba, Mabla, you mean, I Ubo, twice Uba, Ma. They did them at even a passing with Ubo, very champion. Oh, my vehicle, champion, and me, my vehicle, champion, me, my vehicle, champion, who play, I play, I old, I play, I check a thing, all of us, and we kill, baby, so I felt like two boys all of it. Pongi Pian, Giga Malabian, Kulo, at the time, Yavi Pian, and Yavian, Pongi, a lot of Fadu, Poa, to a Nama, go. As you learn, not that done at the time, at the time, at the time, ဒီတော့မလာတော့ပြောပြဥပဝတ်သားလုံးလာတော့စောက်ပေးပဲပဲသူပြောပြဒီတော့မလို့လုံးဝပြေးပြီဥပလို့တာတော်ပြီမာယာမယ်နေတဲ့နေတဲ့ကြတဲ့ကြတိုင်းမှာတော့ဒီတော့မပြေးသေးတော့များအဲဆိုတော့ဖောင်းကြီးရပုတ္တကမှာပြတရားဆက်ပါဘုရားဟောဝပြီးစင်ကြီးပြီဆိုတော့ဒီလည်းမစီတရားလည်းမထိုင်ပြီးရှေးဆောင်တာပါဘုရားတာပါဘုရားသူအော်အော်နေမိမောင်ဖြစ်အဲဆိုတော့ကိုကြီးတပြီးတော့သူကလာဆဲလာပြီဆိုတော့ ที่แลมสิเตยแลมถ่ายได้นะโหลเชียงเปียวเตยเชียงเปียวโหกบกาวเปียวโหดเมียวเตยเปียวโหลเชียงเปียวอลูเชียงเปียวปาเซมุยชอปาคลอโหวิโรปาเซมุยเปียวเปียวปิสิงนี้ดีซอตั้งไหนโตพองกีนาตาเลยเวละพองกีพยาบิดามาลอเตตั้งแล้วยาบิพยาอัญญาอัญญาสุพองกีอยากกลับดูกลับดูกล้องไปแล้วเว้ย มึงพ่อปาจีแลเรตั้งหยาพี่น้องอัญญาอัญญาไข่หมูนี่แล้วเราตัดดูข้อเลยเกียร์ตาเนี่ยก็ดูอตุลอฟังจ้าตุลอตอเช็ดได้ดูแล้วตุลอฟังจ้าไปกอลานี่ดังกล้องใหม่ตุลพังกิวตัดเยอะเลยที่ต้องมาเล่าอตุลปนัดตุลอฟังจ้าหยาพี่จ้าพังกิวเอ็มเนียพังกิวเอาเลยอะไรมาตีอตุลอตัดดูข้อกล้องไปอะไรอย่างเงี้ยส่องทุ่งยกขึ้นเลยตุล ปัจจุบันพังกิเชนลุงเชนก็ประกาศเชนตัวเองมุ่งเชนลุงกิเชนเอาแค่ท่าเชนปัจจุบันอัตติอัจฉริยะนี่มีมังกิกล้องไปเลยเยอะแยะเกียรติการนี่เลยเอตุลาตุน่ายอลาเลยกล้องไปแล้วพ่อพ่อยิ่งคุ้มสว่างต้องได้ยาวพี่น้องป้าอัตติอัจฉริยะยุ่งน้องเชียวได้ไหนเป็นตัวเปล่าเลยมาเลยเป็นตัวเปล่าเลยมาเลยเชียวเยอะเลยเนี่ยเอตุลา